တရင်ချွမလူကြီးမိဘတွေကိုအကောင်းဆုံးဆိုတာနဲ့ပဲကြောက်ချင်တယ်။ကိုအကျိုက်ဆုံးမခွန်းလာကော်ဖီကျမတော့အကောင်းဆုံးကော်ဖီစိတ်တစ်စိတ်ချင်းစီရထုတ်ထားတဲ့ထူးခြားရတာမခွန်းလာကော်ဖီလေးနဲ့ဒီတရင်ချွမကြောက်ဖို့ရွေးချယ်လိုက်ပြီလေ။ Sunnet TV ရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။နေ့စဉ်တင်ဆက်ပေးနေကြဖြစ်တဲ့ Facebook ခွင့်ကဏ္ဍအနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကဏ္ဍကတော့လက်တလောလူမှုကွန်ရက်အစမနက်ပေါ်မှာရေပန်းစာနဲ့အကြောင်းအရာတွေကိုပရိသတ်တွေကိုပြန်လည်ပြီးတော့တင်ဆက်ပေးနေရပါ။ဒီကနေ့အတွက်ပထမဆုံးအကြောင်းအရာအနေနဲ့ကတော့ဒါဆွန့်ပစ်ပစ္စည်းတွေကပြန်ပြီးတော့သုံးရတဲ့အမိုက်တွေခွဲခြားပြီးတော့အမိုက်ကဝမ်းစာရှာနေတဲ့သူတွေကိုလှူဒန်းတဲ့အကြောင်းအလေးနဲ့ဆက်လိုက်ချင်ပါတယ်။ဒီအကြောင်းကိုဆိုလို့ရှိရင်တော့ Clean Vegan Page ကနေပြီးတော့အခုလိုလေးရေးသားထားတာပါ။အမိုက်ကောက်တာသာမကပဲနဲ့ခွဲခြားဆွန့်ပစ်တာလည်းအရေးပါတယ်လို့ယုံကြည်တဲ့အရာပြန်သုံးရတဲ့ပစ္စည်းတွေကိုခွဲခြားပြီးတော့အမိုက်ကောက်ပြီးဘဝဝမ်းစာရှာဖွေနေတဲ့သူတွေကိုလှူဒန်းခဲ့ပါတယ်။အမိုက်ရှာချနေတဲ့ခုဖြစ်နေပြန်လည်အသုံးပြုနိုင်တဲ့ plastic အမိုက်တွေကိုအမိုက်လွတ်ပစ်တဲ့အခါမှာအမိုက်ချောက်ဖြစ်အိတ်လေးတွေနဲ့ခွဲခြားပြီးတော့အမိုက်ကောက်တဲ့သူတွေယူလို့လွယ်ကူအောင်ထားပေးကြပါဒီလိုအပြုမူလေးဟာဆိုလို့ရှိရင်လေအဲ့ဒီသူတွေအတွက်တစ်ဖက်တစ်လမ်းကနေကူညီပေးနိုင်တဲ့အထောက်ပံ့လေးတစ်ခုကိုလည်းဖြစ်စေပါတယ်ဆိုပြီးတော့သူကတိုက်တွန်းရေးသားထားလည်းဖြစ်ပါတယ်ရှင်အခုဆက်လက်ပြီးတော့တာမွေပလာဇာမှတ်တိုင်းလူကူးမြင့်ရောက်ကိုပိတ်ပြီးတော့တံပန်းတက်သွားတဲ့အကြောင်းကို Richard Lee ဆိုတဲ့အကောင်ကနေပြီးတော့တာဝန်ရှိသူတွေတီအောင်တင်ပြထားတဲ့အကြောင်းအလေးကိုပြောပြပေးခင်ပါတယ်သူကဓာတ်ပုံလေးနဲ့အတူတူတင်ပြထားပါဒီကြောင့်အရအောင်မှဆိုလို့ရှိရင်လဲတာမွေစီပင်ဥက္ကဋ္ဌကနေပြီးတော့ဝင်ရောက်ပြီးဖြေချပေးထားတာကိုလည်းတွေ့ရပါတယ်ရှင်တာမွေစီပင်ဥက္ကဋ္ဌရေးထားတာကတော့ကျွန်တော်ကတာမွေစီပင်ဥက္ကဋ္ဌပါလုပ်ငန်းသဘောအရလူကူးမြင့်ကြရှိရင်တိုင်သာထောင်ပေးရပါတယ်တိရလန်းထဲယူဇနာပလာဇာထိတ်ကိုကြည့်ရင်သိနိုင်ပါတယ်ဘာကြောင့်ပိတ်သွားတယ်လဲဆိုတာကိုမနက်ကိုမေးပြီးတော့စီစဉ်ထားတာကိုပြန်ပြီးတော့ရှင်းပြပါမယ်ဆိုပြီးတော့ဒီကြောင့်အရအောင်မှသူကတလေးတစားနဲ့လာရောက်ပြီးတော့ရှင်းပြပေးထားတာကိုလည်းတွေ့ရပါတယ်ရှင်ဒီကနေ့အတွက် Facebook ခွင့်ကဏ္ဍကတော့ဒီလောက်ပါပဲရှင်ကြည့်ရှုအားပေးခဲ့ကြရတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်သတင်းချက်မှာလူကြီးမိဘတွေကိုအကောင်းဆုံးဆိုတာနဲ့ပဲကြောက်ချင်တယ်ကိုအကျိုက်ဆုံးမခွန်းလာကော်ဖီကျမကတော့အကောင်းဆုံးကော်ဖီစိတ်တစ်စိတ်ချင်းစီရထုတ်ထားတဲ့ထူးခြားရတာမခွန်းလာကော်ဖီလေးနဲ့ဒီသတင်းချက်မှာကြောက်ဖို့ရွေးချယ်လိုက်ပြီလေ